ပသိမ်မုံရွာလမ်းကိုကျွန်တော်တို့တော်လိုင်းရေးရဲဘော်တွေကဒါဟိုပါပေါ့တိမ့်ပိုက်နိုင်မယ်ဆိုရင်ချက်ကောင်စီရဲ့စီတေယူနိုင်တဲ့ဟာတွေစကိုင်းတိုင်းကိုကျွန်တော်တို့ကောင်းနဲ့ထည့်စရာမလိုဘူးသူကတိုင်းသားတော်လိုင်းရေးတပ်ဖွဲ့တွေစီကိုဒီ73စီတွေမရောက်ဖို့အတွက်သူအဓိကထားပြီးတော့ဒါတားဆီးတယ်ဆိုပြီးတော့ပြောလာတယ်ပေါ့နော်မင်္ဂလာပါဆရာကြီးမင်္ဂလာပါဘုရားကျွန်တော်ရှေ့ရက်ထဲမှာဒါ73စီနဲ့ပတ်သက်ပြီးတော့လင်းစီနဲ့ပတ်သက်ပြီးတော့တော့ပြောခဲ့ကြအရှိရပါတော့အဲ့တော့ကျွန်တော်ပြောတာပဲနားထောင်လို့လားမသိဘူးလက်စစ်ကောင်စီကအခုရက်ထဲမှာဒါသူ73စီတည်တဲ့ဟာနဲ့ပတ်သက်တာရယ်ပြီးရင်ရောင်းချတာရယ်ပို့ဆောင်တာရယ်ကိုသူကကန့်သက်ဖို့အတွက်ထိန်းချုပ်လာတာလေသူထုတ်ပြန်လိုက်တယ်ဗောအဲ့ပြီးရင်ဒါရှင်းပါဆိုလဲဒါတိုင်းသားတပ်ဖွဲ့တွေထိန်းထားတဲ့နေမြေတွေဗောနော်အဲ့နေမြေတွေမှာရှိတဲ့အဲဒီနေမြေတချို့ဒေတာတွေပေါ့နော်အဲ့ဒေတာတွေကိုဒါ73စီတွေလုံးဝမရောက်ရှိစေရေးဆိုပြီးတော့ဒါမရောင်းချရေးဆိုပြီးတော့သူကကတ်တက်လိုက်တယ်တဲ့အဲ့မြို့တွေဆိုရင်ဒါကျွန်တော်ကြည့်ကြည့်တာပေါ့နော်သူထုတ်ပြလိုက်တဲ့ထဲမှာဒါရှမ်းမြောက်ပါတယ်ကရင်နီပါတယ်ကရင်ပါတယ်ရခိုင်ချင်းကချင်းစကိုင်းတနင်္သာရီမကွေးဒါကိုကြည့်ချင်းအဖြစ်ပါတယ်ဆိုတော့ဒီတော်လိုင်းတပ်ဖွဲ့တွေထိန်းချုပ်ထားပြီးတော့သူတို့ဆုံးဒါစစ်ကောင်စီဆုံးရှုံးလိုက်ရတဲ့မြို့နယ်တွေကဒီမြို့နယ်ဆိုတာဒီပြည်နယ်တွေတဲမှာအများကြီးပါတယ်။ဟုတ်ဟုတ်။ဒါတို့သူဝန်ခံလိုက်တာပေါ့။ဟုတ်တယ်။ပြောမှာ။အဲငါတို့ဆုံးရှုံးလဲရတဲ့မြို့တွေကတော့ဒီပြည်နယ်တွေဒီတိုင်းတွေတဲမှာရှိတယ်ကွာ။အဲတဲကတော့မင်းတို့မပို့ကြနဲ့ကွာဆိုပြီးတော့အဲ့လိုမျိုးအထုတ်ပြလိုက်တယ်ဆိုတဲ့ပုံစံမျိုးတွေမြင်ရတာပေါ့ဆရာ။ဟုတ်ကဲ့။ပြီးရင်ဒါနောက်တဲ့သတင်းစခုဆိုလဲသူကအဲ့မြို့နယ်တွေတဲကနေမှာသူကမြို့စည်ရင်းနေပါထပ်ပြီးတော့ထုတ်ပြလိုက်တယ်ဆိုပြီးတော့သိရတယ်ပေါ့နော်အဲဥစ္စာတော့ဒါဆရာကြီးစင်းလောက်ထားတဲ့ဟာဒါသတင်းတွေမှာလည်းတက်လာပြီပေါ့နော်အဲ့ဟာလည်းဘာလို့လဲထူးခြားတဲ့ဟာတွေဗျာဆရာကြီးဒါကနေပတ်သက်ပြီးကျွန်တော်ဘာတွေအကျိုးမြတ်ရှိစေသလဲဇော်လိုင်းကြီးကဘာတွေအတက်သွားစေသလဲဆိုတဲ့ဟာကိုနည်းနည်းလောက်ပါအောင်ဆရာဟုတ်ကဲ့သူကသူပိတ်ဆို့ထားတဲ့မြို့တွေပေါ့နော်မြို့တွေကတော့ကျွန်တော်တို့ဒါစကိုင်းတိုင်းဖြစ်တဲ့ထိချိုက်ပလဲဝက်လက်အဲနောက်တစ်ခုကဟိုပါပေါ့ရှောင်းဦးကလေးစာလင်ကြီးကျွန်းလာရေဦးဖောင်းပြင်ဘုဒ္ဓလင်အင်းတော်ရှင်းမပင်ကန့်ဘလူတမူးမြောင်ခင်ဦးထားပါတော့စကိုင်းတိုင်းတစ်တိုင်းလုံးမပိုးနဲ့တော့ကွာလို့ဒါပေမဲ့ခုနမုံရွာတော့သူမလုပ်ရဲဘာကြောင့်မလုပ်ရဲလို့ဆိုတော့မုံရွာမှာခုနလို MI 35တို့ MI 3ကွက်လေးကြံသေးတာဟုတ်ဆက်ဆွဲနေတာပေါ့ဒါစကိုင်းတိုင်းတစ်တိုင်းလုံးမှာခုနလို့မုံရွာတစ်ခုပဲသူစီရင်နေမှာမပါတာပြီးရင်ဒီဟာတွေထဲမှာဒါကတော့သူကမပိုးနဲ့ဆိုပြီးလှုပ်ထားတဲ့ဟာတွေရှေ့မှာသူဆုံးရှုံးထားတဲ့မြို့ဟော86မြို့လား89မြို့လား89မြို့မြို့ရှိဒါလေးမှာထပ်ပေါင်းလိုက်ဒါခုနမြို့တွေကတော့သူကလုံးဝဆုံးရှုံးလိုက်ရတဲ့မြို့တွေအခုဒီမြို့တွေကကျသူအုပ်ချုပ်မှုမရတော့တဲ့မြို့တွေဟုတ်တယ်ပြောရရင်တော်လိုင်းတပ်ဖွဲ့တွေအားကောင်းနေတဲ့မြို့တွေဖြစ်တဲ့အတွက်ဒီနေရာတွေကိုသူကမရောက်စေချင်ဘူးဟုတ်တယ်ဟုတ်တယ်ဒါပေမဲ့နမခလေးတော့နမခနမခလေးတော့မုံရွာလေးတော့ကွက်ွက်လေးကြံနေသေးရဲ့ဗောဟုတ်တယ်အဲ့မှာသူကတကယ်တမ်းကျတော့သူဒီဟာတာဗောနော်ဟာတာဟာတာဆိုတာခုနကသူကဘယ်မကွေးပေါ့နဲ့ဒီမင်းလားဗောဟုတ်မပို့လေပေါ့ဒါပေမဲ့ तू ကမင်းလားတော့ပါတော့ तू မပို့လေကြီးစိုက်ဆရာမလို့ तू ရေနဲ့ချက်ဆက်ယုံရှိပြီလားရေနဲ့ဆက်ဟိုချက်ဆက်ယုံရှိလို့ရှိရင်အဲ့ချက်ဆက်ယုံအောင်ကောင်းနေအော်တိုခိုးရောင်းပြီလား तू ပါအော် तू ကပိတ်နေတာနောက်တစ်ခုကမြင်းကြံမှာပိတ်တယ်အမြင်းကြံပိတ်တယ်ဆိုမြင်းကြံမှာလည်းရေနဲ့ချက်ဆက်ယုံတရုတ်ကနေပြီးတော့လောက်ထားလိုက်ရေနဲ့ချက်ဆက်ယုံရှိတယ်အဲ့ဆိုရင် तू ကဒီမျိုးတွေကဆာသူ့ထိန်းချုပ်မှုအောက်မှာမရှိတော့ဘူး။ပြောရရင်တော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားပြီလို့ပြောလို့ရတာ။ဟုတ်တယ်ဟုတ်ဘူး။ဘယ်လိုပဲသူဟိုထိန်းချုပ်ချုပ်ပေါ်ပေါ်ကြီးကတကယ်တမ်းဆိုရင်ကျွန်တော်တို့ဒီဒါမကွေးတိုင်းပေါ့။မကွေးတိုင်းကတော့မြန်မာတနိုင်ငံလုံးရဲ့ရှေးနံနဲ့ပတ်သက်လို့ရှင်အတိတ်ကမိန်ပဲ။မိန်။ဟုတ်။ရှေးဟိုဟာပေါ့နော်ဟိုဘယ်လိုပြောမလဲရေနံစိမ်းရဆာဒီကျွန်တော်တို့ဓာတ်စီဒီဇယ်လေးရင်စီအကုန်လုံးကဒီရေနံစိမ်းဟာပဲရတာ။ဟုတ်။ရတာဖြစ်တဲ့အတွက်ကြောင့်ခုနလုံးမကွေးတိုင်းကိုလည်းကျွန်တော်တို့တော်လိုင်းရေးအဖွဲ့တွေနဲ့ထိထိမိမိပေါ့နော်ဒါကိုထိတ်ဆုံးနိုင်မယ်ဆိုရင်ကျွန်တော်တို့အသိဂယူဆိုင်ဆရာမလို့ဘာကြောင့်လဲဆိုတော့မကွေးတိုင်းကအခုဒီမန်တန်မြာကန်ဟိုရေနံချက်ဆက်ယုံရေနံစိမ့်တင်ပို့နေတာကျွန်တော်တို့မင်းဘူးတို့ရှောက်တို့အဲ့ဘက်ကနေပြီးတော့ရေနံစိမ့်ပိုက်လိုင်းနေနဲ့တွေ့တန်းပြီးတော့မန်တန်မြာရေနံချက်ဆက်ယုံပို့နေတာပို့နေတာဩအဲ့ကြတော့ဒါကျွန်တော်တို့အတိအကနေရာတွေလည်းတည်လာပြီသူကြောက်တဲ့မြို့တွေလည်းထွက်လာပြီဆိုတော့ဒီနေရာတွေမှာပို့ပြီးတော့ပတ်ပတ်နေနေထိချုံနိုင်မယ်ဆိုရင်ပုံမိုက်သွားပြီဟုတ်တယ်အဲ့ပြီးတော့နောက်တစ်ခုကဒါကြောင့်ဒီကုမ္ပဏီတွေပေါ့လေနော်အဲဒါ73စီကုမ္ပဏီတွေ
ไอ้คอมมูนิตี้โหละด่าไม่เอาละกั้นตัดไล่ตะวะกั้นตัดไล่เลยสว่าตัวถ้าว่าเราใช้ดีမျိုးอ่ะนี่ภิยอรอบต่อမျိုးซีเต็มเลยไอ้ซีเต็มเลยสวยตัว तू ตําแม่เฉ็ดไดตู้อขึ้นปิ้วทาได้ขึ้นปิ้วเจ็ดไดหมดเตยอ่ะมั้ยปะเนาะเออสู้ล่ะซีกาละ9000เต็มเลยเออเป็นမျိုးที่เต็มเลยเออเปียงเลยสิเปียงเลยที่เต็มเลยไอ้ที่ไปเตยไคนะ9000สู้9000เว้ยเตยไคนะไอ้แท้ปูภิยอไม่เตยเนี่ยไอ้แท้ปูภิยอไม่จ่อซวาเนี่ยไอ้เนี่ยมาเว้ยตําแม่แต่เนี่ยเอาทาอย่างพี่เห็นน้องพวกว่าเลยสว่าเต็มแม่บ่าวสาก้าดิစီပေါ်စားကားတွေပေါ့နော်ကားလမ်း3000ဆို3000 5000 ဆို5000အဲ့လောက်ပဲတင်မယ်ဆိုအဲ့လောက်ပဲတင်ရမယ်ပြီးရင်အဲ့ကားဆိုအဲ့ကားနဲ့ပဲတင်ရမယ်နောက်ထပ်ကားစီးနဲ့အစားထိုးပြီးကားပြတ်သွားတာပဲဖြစ်ဘာဖြစ်ဖြစ်ပေါ့ဗျာအရှိရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့ဒါကြောင့်တွင်းမိတာပါအဲ့လိုမျိုးဆိုအဲ့လိုမျိုးဆိုရင်တော့မှအခက်ခဲတစ်ခုခုဖြစ်တယ်ဆိုရင်တော့မှတခြားကားစီးနဲ့အစားထိုးပြီးတင်တာမျိုးတို့မလုပ်အောင်ဆိုပြီးတော့ဒါပြိပင်တာမျိုးတွေဖြစ်လာပြီအဲ့နောက်တစ်ခုကတော့ဒါတဲတဲ့ကောင်မှလည်းသူကဒီပမာဏအတိုင်းပဲတည်ရမှာပေါ့နော်အဲ့လိုမျိုးသူတတ်မှတ်ချက်နဲ့လှုပ်ထားတဲ့ဟာတွေတိုင်းမလှုပ်ဘူးဆိုရင်သူကဒီ license တွေတင်တာတွေစီဆိုင်တွေပိတ်ပစ်တာတွေအဲပြီးတော့ကျတော့ဒါယာယီပိတ်ပစ်တာပေါ့နော်ပိတ်လိုက်တာတွေအဲသူပြောတဲ့အတိုင်းမတည်လို့ဆိုရင်ပိတ်ပစ်တာမျိုးတွေလှုပ်လာတယ်အခုဆိုရင်စီဆိုင်ပေါင်း30ကျော်ကအဲ့လိုမျိုးပိတ်ခံရတယ်ယာယီပိတ်ခံရတယ်ပေါ့နော်အဲပြီးတော့ကျတော့အဲသူပြောတဲ့အတိုင်းမတည်ဘူးဆိုရင်ဒီစီကတ်သူတတ်မှတ်ထားတဲ့ဒါတတ်မှတ်ချက်ချိုးပေါက်ပါတယ်ဆိုတော့ဒါဘောက်စားကားတွေဆိုရင်သူကချိုးဖောက်လို့ဆိုပြီးတော့ဘောက်စာတစ်စီးကိုသူက350တန်ခွေကောက်ဟုတ်ဟုတ်တန်ခွေကောက်ဟုတ်ပြောရင်တော့ဟိုပေါ့နော်နေရတကာသူ့လက်သူ့ခြေဆိုရဲပုံစံမျိုးတွေသူလှုပ်ချင်လာတယ်အဲပြီးတော့ကျတော့ဒီလိုလှုပ်မှလည်းသူ့အတွက်ကိုအဆင်ပြေနိုင်မယ်လို့သူထင်လာတယ်အဲပြီးတော့ကျတော့ဒီဟာတွေကသူ့ကိုဒုက္ခပေးနေတယ်ဆိုတဲ့ပုံစံမျိုးတွေဖြစ်လာတယ်အဲနောက်တစ်ခုကတော့ကျွန်တော်ပြောချင်တာအစရေသူကတိုင်းသားတော်လည်းတပ်ဖွဲ့တွေစီကိုဒီ73စီတွေမရောက်ဖို့အတွက်သူအဓိကထားပြီးတော့တားဆီးတယ်ဆိုပြီးတော့ပြောလာတယ်ပေါ့နော်အဲဆိုတော့ဆရာကြီးကပုံမှန်ပေါ့နော်မြို့တစ်မြို့မှာစီကာလန်1000တုံးရတယ်ပေါ့နော်အဲ့တော့သူက9000ပဲပေါ့နော်ကျန်တဲ့9000ကတိုင်းသားတော်လိုင်းတပ်ဖွဲ့ရေးစီကိုရောက်သွားမှာဆိုလို့ဆိုပြီးတော့သူကပြိပင်လာတယ်9000ပဲသွားခွင့်ပေးရဆိုတော့ဘသူ့ကိုသွားနှိမ့်ဆက်လာတယ်အတူတူပဲဆိုတော့ပြည်သူကိုသွားနှိမ့်ဆက်လာတယ်အတူတူပဲဟုတ်တယ်ဟုတ်ဆိုတော့အဲ့မြို့မှာလူဦးရေ3000ထားပါတော့ဟုတ်တော်လိုင်းတပ်ဖွဲ့ဘယ်လောက်ရှိမှာဆရာကြီးဟုတ်တယ်ဟုတ်တော့မလားပြီးရင်အဲ့လိုမျိုးသူကတတ်မှတ်လိုက်တာဘာလဲဆိုတော့ဒီပြည်သူနဲ့ဒီတော်လိုင်းတပ်ဖွဲ့တွေเนี่ยအတူတူပဲဆိုပြီးတော့သူကတတ်မှတ်တာလည်းအတူတူပဲဟုတ်တယ်ဟုတ်တယ်အဲပြီးတော့ကျတော့ပြည်သူဒုက္ခပေးရတယ်လည်းအတူတူပဲဟုတ်ဟုတ်အဲဆိုတော့တော်လိုင်းတပ်ဖွဲ့ကကြီးပဲဒီစီကားလည်းတစ်ကောင်းလုံးယူသုံးနေမှာမဟုတ်တာဝယ်သုံးနေမှာမဟုတ်ပြည်သူကအများကြီးခက်ခဲဖြစ်သွားတယ်အဓိကဟောလူဦးရေများတာပြည်သူပဲလေဟုတ်တယ်ပြည်သူတွေပဲအားကြဒီကောင်ဒီဥစ္စာတိုင်းသာဆက်လုပ်ကြည့်ဟုတ်ဟုတ်ဟောတနိုင်ငံလုံးနဲ့တယောက်ဖြစ်နေပြီဟုတ်ဟုတ်ဟုတ်တိရမဘောမတွေကစဒါနောက်ဆိုရင်ဒါသူ့ကိုပါပြန်ပြီးတော့အခုဆိုရင်တော့ဆဲနေကြပြီနော်အဲ့ဒီမှာကျွန်တော်ပါပြီးတော့ဘာကိုသွားပြီးကွန်းကွန်းကွက်ကွက်မြင်တယ်လဲဆိုတော့သူကထပ်ပြောထားသေးရဲ့သူပိတ်ဆို့ထားတဲ့မြို့နယ်တွေမှာတချို့ကျွန်တော်တို့ဌာနဆိုင်ရာသူတို့ဒီစက္ကဆရဲ့ဌာနဆိုင်ရာတွေရှိမယ်ပေါ့နော်အဲ့ဒီဌာနဆိုင်ရာတွေတုံးမဲ့စီကိုတော့သွားလာခွင့်တရားပေးမယ်ဆိုတော့အဲ့မှာထီထီဖြစ်သွားပြီတတိယကျသွားပြီဆိုတော့နော်ဒီဒီစီကားမှန်တယ်ဗျာဒါစစ်တပ်နဲ့ပတ်သက်တဲ့စီပဲဆိုတော့ဟုတ်တယ်ပြီးရင်စစ်တပ်နဲ့ပတ်သက်တဲ့ဌာနဆိုင်ရာတွေအတွက်ကိုပဲလုတ်ပေးရမယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတာပေါ့ဟုတ်ဟုတ်ဌာနဆိုင်ရာအတွက်ဆိုရင်တော့သူကရောင်းပေးမယ်ဟုတ်တယ်ဟိုကပြည်သူတွေအတွက်ဆိုရင်တော့ကန့်တတ်မယ်ဟုတ်ဟုတ်ဘာလို့ဆိုတော့တလိန်တက်ဖွဲ့လည်းတည်းရောက်မှာဆိုလို့ဟုတ်တယ်ဒိဗယ်မရှိဘူးလေနော်ဒါသူလုတ်တဲ့ပုံစံကဒါအဲသူ့ကိုကြိုးအတွက်လုတ်တယ်သူ့ရဲ့ဒါဌာနဆိုင်ရာသူ့ရဲ့တောက်တိုင်တွေအတွက်သူလုတ်တယ်ပြည်သူကတော့ဘာဖြစ်ဖြစ်ဆိုပြီးတော့ဘယ်ယူမဆိုင်ဘူးပြင်ခုနလိုတလိန်တက်ဖွဲ့တွေကိုထိုးချပြီးတော့ပြည်သူနဲ့ရန်တိုက်တယ်ပေါ့နော်အဲဆိုတော့ဒီလိုမျိုးဒါစစ်ကောင်စီရဲ့အားဒီမှာလိုက်ပါလှုပ်ဆောင်ပေးနေတဲ့အထက်မှာစစ်ကောင်စီနဲ့ပေါင်းစားနေတဲ့စာတုံးစီဟွာတွေရှိတယ်နော်ကြည့်နော်အကုံကြီးတွေရှိတယ်ပေါ့နော်အဲ့ကြအဲ့လိုဟာမျိုးတွေဆိုရင်လည်းအခုချိန်မှာမလုံတင်ပါဘူးပေါ့နော်ကျွန်တော်ပြောချင်တာဟိုမလုံစေချင်ဘူးဒါပြည်သူအတွက်ဆိုရင်တော့ဒါစစ်ကောင်စီပြောတဲ့အတိုင်းမလုံစေချင်ဘူးဘာလို့လဲဆိုတော့စစ်ကောင်စီကပြည်သူအတွက်ဆိုတဲ့ပုံစံမျိုးတခုမှလုံတာမရှိဘူးပေါ့နော်အဲ့ကြစစ်ကောင်စီအလိုကြစစ်ကောင်စီသဘောတရားလိုက်လုပေးပြီးတော့စစ်ကောင်စီနဲ့ပေါင်းစားနေပါရဆိုတော့ဒါစာတုံးစီရောင်းဆိုင်နေကုမ္ပဏီပိုင်ရှင်နေဆိုရင်လည်းချင်းနေကောင်းမှာမရှိဘူးပေါ့နော်အဲ့လိုဆိုင်သိရမလားအောင်သိတယ်နောက်တစ်ခုအဲ့ထဲမှာထူးခြားတာတော့ခုနတော့ဟိုဘာပေါ်ရှမ်းမြောက်ပေါ်ကိုကြီးလာရှိုးတို့နောင်ရှိုးတို့ဒါမိုးကုတ်မိုးမိတ်တို့အဲဒါရှမ်းမြောက်ကိုလည်းမစီစဉ်စိတ်ခြင်းပေါ့အဲ့ဒီမှာမှဟိုတိတာထင်ရှားတာကျွန်တော်တို့ကတာဟိုတာတင်ပွေမပြူတော့ဘူးဆိုတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့မြောက်ပိုင်းကျွန်တော်ပုံပေါ်မြစ်ကြီးနားဒါအေယာဝတီမြစ်ကနေပြီးတော့ရင်တော့ကျွန်တော်တို့ဒီလိုရင်းဆိုရင်ကတာမှာသွားပြီးတော့ဒါကျွန်တော်အတီရီရပဲခုနကတာမှာသွားထိုင်တာပေါ့တမောနဲ့ဒါဟိုလူရတိချင်ရေးကြွားပြီဆိုရင်ကတာတော့ဘာတော့ဘာကိုတတ်ဖို့ကတိတ်မလွယ်တော့လွယ်တတ်တော့တော့ဘိုးရင်းကလေးကမှသူကဒါမြစ်ကြီးနားပမောကတာအတွက်ကိုဒါ
စံတက်သွားပြီးတော့မှထိုင်ထားတာပေါ့ထိုင်သွားတဲ့ကြောင်ဒီ KIA ပါသူတို့ကကျွန်စီဖြတ်ဖြတ်တောက်လိုက်တဲ့သဘောပါပဲပေါ့နော်အဲအဲ့ဒီကျွန်တော်တို့ကဘာနောက်ပိုင်းဘာဟိုကဖြစ်ရမလဲဆိုတော့ဘိုးကြီးအဓိကကြတာမြန်မာနိုင်ငံမှာရေနံစိမ့်ထွက်တယ်ဆိုရင်ကျွန်တော်တို့ကဒီဟိုပါပေါ့အဲဓာတ်စီတို့ဘာတော့ကတော့ချက်လို့ရှိရင်နည်းတယ်ပေါ့နော်အများဆုံးထွက်တာတော့ဒီဇယ်ပေါ့ဒီဇယ်ပါမှကျွန်တော်တို့ဒီပြည်သူလူထုတွေနေတဲ့ကားကိုခုနလိုဟိုပါပေါ့ရှမ်းမြောက်တို့ KIA တို့ဘာလို့ဆိုတာဒီဇယ်ကားတွေပို့ပြီးတော့ပြောင်းထားတယ်ဒုက္ခပေါ်ရောက်မှာဒါခုနဓာတ်စီပေါ့ဓာတ်စီရဲ့92ရဲ့အဲ့ဘန်းကတော့ဒုက္ခရောက်မယ်ဒီဇယ်ဘန်းကတော့ကျွန်တော်တို့မကွေးတိုင်းကရှိတယ်တွေ့မကွေးတိုင်းနောက်တစ်ခုကမကွေးတိုင်းနဲ့ကျွန်တော်တို့မကွေးတိုင်းနေပြီးတော့စကိုင်းတိုင်းနဲ့ဆက်တယ်စကိုင်းတိုင်းနဲ့ကနေမှကရှင်ပြည်နယ်တို့ခုနရှင်းပြည်နယ်တို့သွားဆက်တာပေါ့ဆက်တဲ့အခါကျတော့ကျွန်တော်တို့ဒီပတိမုံရွာလမ်းမကြီးပေါ့နော်ပတိမုံရွာလမ်းမကြီးကလည်းအရေးကြီးတယ်ဩအရေးကြီးတယ်အခုနောက်တစ်ခုကကျွန်တော်တို့ဒီမြိုင်နာခုနလက်ပန်တို့ရေနံမော်တို့ဘာတို့ကကျွန်တော်တို့တော်လိုင်းရဲဘော်တွေလက်ထဲရောက်ပါပြီဩအစိုးရရေနံမြေတွေကိုကျွန်တော်တို့ဟိုတော်လိုင်းရဲဘော်တွေကတိမ့်ပိုက်နိုင်တယ်တိမ့်ပိုက်နေဆိုရဟုတ်တယ်ဒါပြောင်ပြောင်နင်းနင်းဒါအာနာတိမ့်ထားတဲ့ကောင်ရဲဟာတွေကိုကျွန်တော်တိမ့်ပလိုက်တိမ့်ပလိုက်ရေနံမြေတွေတော်တော်များများတိမ့်ထားလို့အဲ့ဒါကြောင့်လဲခုနလိုမန်တန်ပြာကန်တို့ဘာလို့ဆိုတာရှင်တော့ကျွန်တော်တို့တရက်ကိုချက်မယ်ဆိုရင်သူ့ရဲ့ဆက်စွမ်းအားအတိုင်းကြီးအလုံး2,500ချက်လို့ရတယ်အခုနောက်ပိုင်းမှာသူတလားမှာအဲဟိုပေါ့15ရက်လောက်ပဲချက်တယ်ဘာကြောင့်လဲရေနံစိမ့်လုံလောက်မှုမရတော့အခုဟိုပေါ့စီပေါင်း 8,500 လောက်တလားမှာ2,000ကျပ်နေမှာတရက်မှာစီပေါင်းဟို 8,500 လောက်ပဲချက်နိုင်တယ်ပေါ့နော်ချက်တာတော့မှခုနလိုကျွန်တော်တို့တလားမှာဆိုရင်တလားလုံးမချက်နိုင်အပြည့်မချက်နိုင်တော့ချက်နိုင်လာဝဲလောက်ပဲလောက်ပဲချက်နိုင်တယ်ပေါ့အဲ့ဒါကြောင့်မကွေးတိုင်းလည်းအရေးကြီးတယ်ပေါ့နော်နောက်တစ်ခုကပတိမုံရွာလမ်းပတိမုံရွာလမ်းကိုကျွန်တော်တို့တော်လိုင်းရဲဘော်တွေကဒါဟိုပါပေါ့တိမ့်ပိုက်နိုင်မယ်ဆိုရင်ချက်ကောင်းစီရဲ့စီတေယူနိုင်တဲ့ဟာတွေစကိုင်းတိုင်းကိုကျွန်တော်တို့ကောင်းနဲ့ထည့်เสียမှာမလို့ပတိမုံရွာလမ်းတာကျွန်တော်တို့တိမ့်ထားလိုက်မပွေးရနေပြီပတိမုံရွာလမ်းတာတိမ့်ထားလိုက်လို့ရှိရင်စက်ကောင်းစီဘလောက်ပဲစကိုင်းတိုင်းကိုပိတ်ပိတ်ပေါ့နော်သူကအော်တိုဟိုဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ ARD မြစ်ဟုတ်ရှင်တွင်းမြစ်ဒါဟိုခုံးမလင်းတို့ပါလားလမ်းမြပြစ်ပေါ့ဟုတ်လမ်းမြပြစ်ဒါရှင်တွင်းမြစ်တို့ပါလို့ဆိုတော့ကျွန်တော်တို့ဒီရင်တော့ဟိုပါပေါ့73စီကိုကျွန်တော်တို့မုံရွာကြောက်ပါမှာရင်တစ်ချက်လုပ်ငန်းနေရှိတယ်အဲ့ကနေမှရှင်တွင်းခုနမုံရွာနေမှရှင်တွင်းမြစ်တိုင်းကိုခုနခုံးမလင်းတို့ပါလို့ရွှေတော်တို့ဒီကျွန်တော်တို့ရှက်စီလည်းတုံးတာဟုတ်အဲ့ခုနပတ်ပိုးတို့ဒိုးစာတို့မှန်တယ်ဗျာကျွန်တော်တို့ဒီဒေတာတွေကကျွန်တော်တို့ရေနံချက်ဖို့တွေရဲ့စီပဲတုံးတာပေါ့နော်အတိတ်ကကျွန်တော်တို့ဒီကပတိမုံရွာလမ်းရဲ့နောက်ပြီးတော့ AR မြေရှင်းတွဲမြေကိုကျွန်တော်တို့တော်လိုင်းရဲဘော်တွေတက်ခိုက်တိမ့်ပိုက်နိုင်မယ်ဆိုရင်တော့သူကကြိုက်တော့ပိတ်ပေါ့နော်ယူဆိုင်ဆရာတော့အတိတ်ကသူကပြည်သူကိုလှုပ်ချင်တာဒါပေမဲ့သူ့ဆရာတက်တွေပါဒုက္ခရောက်တော့မှာဟုတ်တယ်သူ့တက်တွေကပို့တော်မှဆိုးတည့်ရဆရာကြီးခုဆိုရင်ကျမ်းမာမဖွင့်မနေ24နာရီလုံးလေပတ်နေရတာပေါ့နော်အဲ့တော့သူ့ပထွေးကလည်းပေးထားတဲ့မီးကမှန်သလားမမီးနဲ့เนาะတရက်ကို24နာရီပြတ်နေတာဟုတ်ကဲ့ဒါကြဒီမီးဆက်နဲ့ပဲသူတို့ကဒီကျမ်းမာကိုဖွင့်ဖို့စ조사ရမှာဟုတ်တယ်အဲ့တော့အဲ့လိုမျိုးကျမ်းမာဖွင့်နိုင်မှုအတွက်ကစီမဖြစ်မနေလို့လိုအပ်တယ်เนาะအဲ့ဒါကြောင့်မို့လို့လေသူကသူ့ရဲ့ဌာနဆိုင်ရာဆိုရင်တော့သူကရောင်းပေးမယ်အဲကျန်တဲ့တော်လိုင်းတပ်ဖွဲ့ညီနဲ့ပြည်သူတွေဆိုရင်တော့သူကဘလို့ပဲဒုက္ခရောက်ရောက်ဆိုရဲပုံစံမျိုးသူကလှုပ်ရှင်တာဒါပေမဲ့အဲဥစ္စာကိုကျွန်တော်တို့တပ်ဖွဲ့တွေကပြန်ပြီးပညာပေးမယ်ဆိုရင်ဒီကောင်မှနာကားမှာပေါ့နော်အဲဒီကောင်အဖွဲ့တွေလည်းနာကားတော့မယ်အခုဆိုရင်ဒါနာဘခမှာဖြစ်တဲ့တချို့ဖြစ်စဉ်တွေမှာဆိုရင်မီးဆက်မရှိလို့မီးဆက်ပို့ခိုင်းတာဟုတ်တယ်ဒါမီးဆက်မရှိလို့ပို့ခိုင်းတာဒါပေမဲ့ရောက်လာတဲ့မီးဆက်ကဘာလဲဆိုတော့အပြက်ကြီးပို့ပေးလိုက်လမ်းမှာတော်လိုင်းတပ်ဖွဲ့တွေကဖြတ်ပြီးတော့တိုက်သွားမှာဆိုလို့ဆိုရင်အပြက်ကြီးပို့ပေးလိုက်တာဟုတ်ကဲ့အဲ့တော့ဟိုရောက်တော့တိုင်းမှုကမီးဆက်ဆိုပြီးတော့အားရဝမ်းသာနဲ့မီးထုံးတော့ကြမီးဆက်ကမကောင်းတော့ထုံးမရဘူးအားအဲ့မှာပြန်ဆေးရမလားသူတို့ချင်းချင်းကိုပြဿနာကြီးတက်ဒီပြက်စစ်မီးရဖို့အတွက်တော့မှသူတို့မှတော်တော်လေးခက်ခဲနေတာအဲပြီးရင်အဲ့လိုမျိုးရောက်လာပြီဆိုရင်တော့မှပဲစီကလိုအပ်ချက်ဖြစ်နေအောင်မှာပေါ့နော်အဲ့တော့သူလုံနေတဲ့ဟာတွေကအချို့အပိုင်းတွေမှာဆိုရင်အဲကျွန်တော်တို့ကပိုကောင်းတဲ့ဟာတွေတောင်ရှိသေးတယ်ကျွန်တော်ဘက်ကသာပြန်ပြီးတော့ပညာပြနိုင်ရင်ပေါ့နော်ဒါဆိုတာတရုတ်ကဖွင့်လိုက်ပိတ်လိုက်လုပ်တယ်ဗျာကန်ရပိတ်လိုက်တယ်ဗျာအဲ့လိုပုံစံမျိုးပေါ့နော်အခုဆိုလိုက်တာချို့နေရာတွေမှာအဲ့လိုဖြစ်နေတယ်အဲစစ်တပ်ကဒါအစားတောက်တွေ၊ဆေးဝါးပစ္စည်းတွေအဲ့ဒီတော်လိုင်းတပ်ဖွဲ့တွေရှိတဲ့ဒေသတွေကိုမရောက်အောင်ဆိုပိတ်ဆို့လိုက်တယ်အဲ့ဒါကြ
ဒါစစ်တပ်စီကိုသွားမယ်လမ်းကြောင်းနေကိုဒီဘက်ကတော်လိုင်းတက်ဖွဲ့တွေကပြန်ပိတ်ပလိုက်ပြန်ပိတ်ပလိုက်တဲ့သုံးစီမသွားနဲ့ဟွာပြောမလားမင်းတို့မရှိဘူးဆိုမင်းတို့ဘယ်လိုလုပ်မလဲဂျမ်းမင်းတို့ဟွာလုပ်တယ်ဂျယ်ရီတာလည်းလက်လက်လက်ပင်ရနေဘူးပဲတော့အဲ့လိုပုံစံမျိုးပဲတို့လုပ်လို့ရမယ်ဘယ်လို့မှအဆင်ပြေနိုင်ကြအကြောင်းမရှိဘူးဘောနော်အဓိကတော့ဒါကလည်းတကယ်ပြောရင်တော့ပြည်သ
way, one of Digaro, Diaria, through drag, Miai, Daji Lavis, or how through Pobiala, Durube, Pin, Ditari, Dipinere, Matru, Songshon Layare, Name Miri, Mia Lavis, or how through, when can I done it to our bed? Top Yosinamo, Chowra. Oh, the Dosi, the baby in a Manali Dangi party, a boy, and you are there. Yosinamo, Chow Lam, your time. ชูการหาได้ตัวนั้นแหละดาป่วยเลยไปเนาะเจ้าด้วยก้าวหมุนเนี่ยตะรินที่อ่ะဖြစ်ပါတယ်ဗောเนาะပြီးတော့เจ้าတို့တော်လိုက်တက်ဖွဲ့တွေကဒီဥစ္စာကိုတံပြန်နိုင်မဲ့နီလန်းကတော့တေချာပေါက်ရှိကိုရှိမယ်လို့ကျွန်တော်ယုံကြည်တယ်ဗောเนาะမှန်ပါတယ်ဗျာ